Okay, TBH Labs ကနေကြိုးဆိုပါလေဒီနေ့မှာတော့ကျွန်တော်တို့ရဲ့ပေါ်ချောင်ကောင်းအစီအစဉ်ပြန်လာပါပြီဆိုတော့ပေါ်ချောင်ကောင်းလေးမှာလောလောဆယ်ပေါ့နော်နည်းနည်းခစ်စားနေတဲ့နည်းနည်း tech လောကမှာပေါ်များစားပြုတ်လာတဲ့ category တစ်ခုအကြောင်းကိုပြောမယ်အဲ့ဒီထဲမှာအဓိကဒီနေ့စမ်းမှာ QCY ရဲ့ T5 ရဲ့ T6 ရဲ့ပါဆိုတော့ TWS Earbuds တခုအနေနဲ့ပေါ်ချောင်ကောင်းနေသုံးသင့်လားဘယ်လိုနေလဲအဲ့ဒါတွေကိုစမ်းသပ်မယ်ဆိုတော့ T5 နဲ့ T6 ကိုတော့အဓိကစမ်းမှာဆိုပေမဲ့ကျွန်တော်တို့ဒီနေ့တခြားသောဇက်လိုက်လေးတွေလည်းအနည်းနဲ့အများပေါ့နော် comparison အနေနဲ့ကျွန်တော်ခေါ်ထားတယ်ဆိုတော့အဲ့ကောင်တွေကတော့အခုမြင်နေရတဲ့ Techno ရဲ့ HyPods H2 ရဲ့ပြီးတော့ Realme ရဲ့ Buds Q ရဲ့ဆိုတော့အဲ့နှစ်ခုကတော့ smartphone brand တွေနဲ့ထုတ်တာပေါ့နော်ဆိုတော့အဲ့လိုမျိုးကောင်းနေဝယ်တာနည်းနည်းလေးပိုကောင်းမလားခုနာမည်ကြီးနေတဲ့ T5 T6 ကပိုကောင်းမလား Let's see ဆိုတော့ T5 နဲ့ T6 နဲ့မှာ T5 က2300 T6 က28000ဆိုတော့ True Wireless Earbuds တွေထဲမှာဈေးအသက်သာဆုံးထဲမှာပါတယ်သူ့ထက်နည်းနည်းထပ်ဆင်းလို့ရသေးတယ် T1 တို့ T1S တို့အဲ့ဒါလေးတွေတော့ရှိသေးတယ်ဒါပေမဲ့အဲ့ကောင်တွေကျတော့နည်းနည်းလေးဘယ်လိုခေါ်မလဲ issue လေးတွေရှိနိုင်နေပေါ့နော်ဆိုတော့ realistic ဖြစ်ပဲကျွန်တော်တို့ T5 နဲ့ T6 နဲ့ကိုရွေးထားတယ်ဆိုတော့ claim နေအရာတော့ဒီ T5 ရော T6 ရောက latency လက်တော်တော်လေးအားတာတယ်လို့ပြောတယ်ဆိုတော့အဲ့ဒီ claim နေရောမှန်လားအဲ့ဒါကိုချက်ကြည့်မယ် okay ဆိုတော့ T5 ကိုယဉ်ကြည့်မယ်ဆိုတော့ T5 ရဲ့ construction ကအခုမြင်ရတဲ့အတိုင်းပဲရှည်လေးဒီဈေးဝန်းကျင်က TWS တွေမှာတော့အကုန်လုံးနီးပါး case တွေမှာတော်တော်လေးကို weight short ထားတာတွေကိုတွေ့ရမယ်အဖွင့်အပိတ်တွေ solid မဖြစ်ဘူးဆိုတော့သူရဲ့ earbuds ကိုယ်တိုင်ကဘယ်လိုနေမလဲ stem ကတော့ထူထူတုတ်တုတ်တွေပေါ့နော်ဒါလည်းပုံမှန်ပဲဒီဈေးဝန်းကျင်တွေမှာတက်ကြည့်မယ် T5 ကတော့ရှင်းတယ် oh my god passive noise cancellation တော်တော်ကောင်းတယ်တော်တော်များများသောသူတွေအတွက်ကဒီကောင်းရဲ့ fitting နဲ့ကအဆင်ပြေလိမ့်မယ်လို့ထင်တယ် hassle free ပဲဘာမှ hook တွေဘာတွေညာတွေမပါဘူးဟေးဆိုတော့ဒီကောင်းတော့ Apple style stem လေးနဲ့ပေါ့နော်အာသွင်းမှုအတွက်ကကျွန်တော်တို့ဒီမှာ magnetic contact point လေးတွေပါမယ်အဲ့ကောင်တွေကိုကျွန်တော်တို့ဒီထဲကိုထည့်လိုက်မယ်ဆိုလို့ရှိရင်အာသွင်းမယ်ပေါ့ဆိုတော့ဒီနေ့ဗီဒီယိုတွေမှမဟုတ်ပါဘူးပေါ်ချောင်ကောင်းဗီဒီယိုတွေကကျွန်တော်တို့ကfirst impression သဘောမျိုးပဲသွားတာဖြစ်တဲ့အတွက် battery life တွေပါတယ်ကိုတော့ကျွန်တော်တို့ထည့်ပြီးတော့ပြောနိုင်မှာမဟုတ်ဘူးဒါပေမဲ့ update လေးတွေကျွန်တော်တို့သိရရင်သိရသလောက် comment တွေမှာထပ်ပြီးတော့ဖြည့်ပေးပါမယ် okay ဆိုတော့အတန်လေးကိုချက်စမ်းကြည့်ရအောင်ပထမဆုံးသတိထားမိတာသူ့ရဲ့ base လေးက pleasant ဖြစ်တယ်အရင်ကြီး bloaty ဖြစ်နေတာမျိုးမဟုတ်ဘူးအရင်ကြီးဒုံဒုံတိုင်းတဲ့ဂုံကအဲ့လိုမျိုးဖြစ်နေတာမျိုးမဟုတ်ဘူးဒါပေမဲ့ mid sale ကိုတော့နည်းနည်းလာရောတာပေါ့နော်နည်းနည်းအတန်လေးနည်းနည်းကျွံလာတာမျိုးတော့ရှိတယ်မဟုတ်2300တန် True Wireless တခုကဒီလောက်ထိအတန်ကောင်းလာလိမ့်မယ်လို့ထင်ကိုမထင်ဘူးဘာလို့လဲကျွန်တော်တို့လွန်ခဲ့တဲ့တစ်နှစ်ကျော်2နှစ်ဝန်းကျင်လောက်ကဖြစ်မယ် Xiaomi ရဲ့ AirDots ကိုစပြီးတော့စမ်းကြည့်တဲ့အချိန်မှာအဲ့ကောင်တွေကစုပ်ပြတ်နေတာပဲမှုဝင်နေမပြောကြပါတော့အဲ့တုန်းက Ultra Wireless ဆိုတာဒီတိမ်ဝန်းကျင်လောက်မှစကောင်းတဲ့အနေအထားတစ်ခုမှရှိခဲ့တယ်ပေါ့နော်ဒါပေမဲ့အခုဒီ TWS တွေရဲ့တိုးတက်လာမှုရတော်တော်လေးကြောက်ဖို့ကောင်းတာပဲအဲ့ဒါကြောင့်လည်းနာမည်ကြီးတာပေါ့နော်ဒီ QCY T5 တို့ကတော့ဆက်နှောင်းကြည့်အောင် Okay တော်တော်လေးတော့မိုက်တယ်အတန်မှာတော်တော်လေးအားရစရာကောင်းတယ်ဒီဈေးနဲ့ကျွန်တော်တို့မထင်ထားရလောက်အောင်ကောင်းတယ်ဆိုတော့ဒီကောင်နဲ့ရှင်ပြီးတော့ပြောဖို့အတွက်ကျွန်တော်တို့ T6 ကိုကြည့်ရလိမ့်မယ် Okay ဆိုတော့ဒါကတော့ T6 ပါဆိုတော့ဒီကောင်ကတော့ Power Beast Pro ဆန်ဆန်မျိုးပေါ့နော် case ကလည်းကြီးတယ်အထက်က
ကောင်းပါလေသူက hook လေးနဲ့ active lifestyle သမားတွေအတွက်တော့နည်းနည်းလေးပို့ပြီးတော့မိုက်လိုက်မယ်လို့ထင်တယ် workout တွေပါလေလုပ်လို့ရှိရင်ပို့ပြီးတော့ tight ဖြစ်မယ်ပေါ့နော်ဒါပေမဲ့ everyday သုံးမယ်ဆိုလို့ရှိရင်ကြတော့ဟိုကောင်းတော့မယိုးရှင်အောင်သိရမလားဒီလိုကြီးတက်ရမယ် okay ဒီကောင်းရဲ့ fitting ကတော့ T5 လောက်ကျွန်တော်နဲ့အဆင်မပြေဘူး tips လဲကြည့်ရင်တော့မပြောတတ်ဘူးပေါ့နော်ဆိုတော့စမ်းကြည့်အောင်ဟုတ် size difference ကြီးအရန်ကွာလုံးဝကြီးတယ် earbuds ကိုယ်တိုင်မှာရော case မှာရောလေ sound quality အရန်ကွာမလားအဲ့တော့မပြောတတ်ဘူး couldn't connect it oh my god ပြန်ထည့်ပြီးပြန်စမ်းရမယ်ဒီကောင်အသွင်းထုတ်လုပ်ရတာတော့ Power Beats Pro တဲ့တောင်မှနည်းနည်းပိုလွယ်သေးတယ်လို့ပဲ Power Beats Pro တော့တော်တော်တိုင်ပတ်တယ်ကွာcouldn't connect oh my god couldn't connect ရပါတယ်ပြောလို့ရပါတယ်ကျွန်တော်ဖုန်းနဲ့ပဲလောက်ထားလို့ဖြစ်တယ်အဲ့ကြောင့်ဟုတ်ခုနကတော့ဒီမှာပဲလိုက်ပြီဟုတ်လား yeah ကျွန်တော်တို့ဂျားထဲမှာ couldn't connect တွေဖြစ်နေတယ်အဲ့ဒါကိုဘယ်လိုအဆင်ပြေသွားလဲဆိုတော့အဖုံးကိုဖွင့်အထက်ကနေပြီးတော့သူ့ရဲ့ earbuds နှစ်ခုကိုထုတ်အဲ့ဒါဆိုလို့ရှိရင် pairing mode က auto ဝင်သွားပြီသူ့မှာ pairing လုပ်ဖို့အတွက်နှိမ့်စရာ button တွေပါလည်းမပါတဲ့အတွက်ထုတ်လိုက်တာနဲ့ pairing mode ဝင်ပြီးသားဒီကောင်ပြန်မပိတ်နဲ့ပြန်မပိတ်ခင်မှာ pair လုပ်အဆင်ပြေသွားပြီဆိုလို့ရှိရင်ဒီကောင်ပြန်ပိတ်လို့ရပြီ oh my god မလေးဟက်ဆိုတော့ဒီလောက်ဈေးနဲ့မှာတော့အဲ့လိုမျိုးနည်းနည်းလေး hassle လေးတွေရှိတာတော့တီးခံပေးရမှာပေါ့နော် okay ဒီကောင်မှာ T5 လိုမျိုးကျွန်တော်နဲ့ pairing ကအရင်ကွက်တိမကြတဲ့အတွက် passive isolation မှာတော့တိတ်မကောင်းဒါပေမဲ့ဒါတယောက်နဲ့တယောက်မှာကွာခြားချက်ရှိနိုင်တယ်တယောက်နဲ့တယောက်နဲ့နားတွေကတူတာမဟုတ်ဘူး okay စမ်းကြည့်မယ်ဘယ်ဘက်တစ်ဖက်ပဲတန်းလာဘယ်ဖက်တန်း okay ညာဘက်ကိုထုတ်ပြီးပြန်ထည့်ကြည့်မယ်ဟုတ်ပါဘူးထည့်ပြီးပြန်ထုတ်ကြည့်မယ် okay ရပြီokay ဘေးမှာ touch sensitive button တွေပါမယ် T5 နဲ့ T6 နဲ့အတူတူပဲ double tap triple tap ရမယ်ဒီလိုလောက်ထားလိုက်တာဒီမှာတရှင်းကြော်သွားတယ်ဟာဒီကောင် long press ကအဲ့ဒါဆိုရင်တရှင်းကြော်တာ yeah okay double tap triple tap long press okay ဒီဘက်ဆိုလို့ရှိရင် previous ဒီဘက်ဆိုလို့ရှိရင် next ဟဲ့အတန်းတော့ကျွန်တော်လည်းပဲ fitting သိပ်ပြီးတော့အဆင်မပြေလို့လာတော့မပြောတတ်ဒါပေမဲ့ T5 ကိုတော့ပို prefer ဖြစ်တယ်ဆိုတော့ကျွန်တော်သာဒီနှစ်ခုတွေကရွေးရမယ်ဆိုလို့ရှိရင်တော့ T5 ကိုရွေးပြလိုက်မယ်ဆိုတော့ကျွန်တော်ရဲ့ဒီဘောချောင်ကောင်းအစီအစဉ်မှာကျွန်တော်တို့မီတာလေးအသစ်လုပ်ထားတယ်ဘောချောင်ကောင်းမီတာပေါ့နော်ဆိုတော့ဒီကောင်ကဘောချောင်ကောင်းဘက်ကိုတော့တော်တော်လေးသွားတယ်နှစ်ခုစလုံးကဒါပေမဲ့ညာဒီကောင်တော့အရင် recommend မပေးဘူး personal အမြင်တနေ့တော့ပြောင်းလဲရှိနိုင်တယ်ဒီနှစ်ခုအကြောင်းကြီးပဲပြောနေလို့မရဘူးဒီကောင်တွေနဲ့သူ့ရဲ့ competitor တွေနဲ့ဘယ်လိုနေမလဲအဲ့ဒါလည်းရှင်းကြည့်အောင်မယ်ဆိုတော့ Techno ရဲ့ high post ကိုကျွန်တော်တို့ချက်ကြည့်မယ် Techno ရဲ့ high post ကတော့ buds ပုံစံကျွန်တော်နဲ့ pairing တော်တော်လေးအဆင်ပြေတယ် flash ဖြစ်တယ်ဒီဈေးတွေမှာအကုန်လုံးက base ကောင်းကြတယ်ဒီလားဒါ audience က base ပဲလိုချင်တဲ့အခါကျတော့အကုန်လုံး base တွေပေးလိုက်တာကျွေးလိုက်တာဒါပေမဲ့ clarity ကတော့ဒီကောင်းရဲ့ clarity က T5 လောက်မကောင်း okay T5 ကဘာနဲ့ချိန်ထားလဲမသိဘူးOkay Techno နဲ့ T5 နဲ့မှာ T5 ကတော့အတန်တိတာနီးပါးလောက်ကိုပိုကောင်းတယ်အထူးသဖြင့် clarity ပိုကောင်းတယ် bass level တူလောက်ပဲကျွန်တော် volume တွေပါတယ်လည်းအတူတူလောက်ပဲ
ပြီးတော့ဒီကောင်ကနည်းနည်း warm ဖြစ်တဲ့ဘက်ကိုသွားတယ်ဒီကောင်က bright ဖြစ်တဲ့ဘက်ကိုသွားတယ်ဆိုတော့ပလုတ်တုတ် glamour အီဂျာကွေကိုကဘယ် sound signature ကိုသဘောကျလဲအဲ့ပုံမှာတော့အများကြီးပုံမူတည်သွားပြီ okay ဆိုတော့ Realme လေးကိုတစ်ချက်ကြည့်အောင်Realme ကဒီ best quality မှာတော့အမိုက်ဆုံးပဲ build quality ကိုပြောတာเนาะတခြားဘာမှထည့်ပြီးတော့စဉ်းစားထားတာမဟုတ်ဘူးเนาะ case quality မှာတော့ T5 ရဲ့ case quality ကိုကြိုက်တယ်မဟုတ်ဘူးက T6 ရဲ့ quality လေးကတော့နည်းနည်းပိုမိုက်တယ်ဟုတ်တယ် T6 ကမိုက်တယ် T5 ကကျတော့အရန်ပေါ့လွန်းတယ်အရန်ပါလွန်းတယ်အဖို့ဝင်ကြည့်လိုက်ရင်နည်းနည်းပါဖောက်မြင်ရတယ်အញ្ញံဆုံးကတော့ Technoကြက်နေတယ်လို့ခံစားရတယ် Realme လေးလည်းမဆိုး Realme လေးကနည်းနည်း attention to detail ရှိတယ်လို့ခံစားရတယ်ပြီးတော့သူ့ရဲ့ shape လေးကကင်လို့လည်းကောင်းတယ်အတန်းဘယ်လိုနေလဲပဲချက်ကြည့်ရမယ်အရန် basic ဖြစ်လွန်းတယ်အရန်ကို basic ဖြစ်လွန်းတယ် base တန်မကောင်းမဟုတ်ဘူးကောင်းတယ်ဒါပေမဲ့အရန်များလွန်းတယ်ဆိုတော့တချင်းတန်တွေပါလေတခြားမကြားတော့ဘူးအရန်ကို overwhelming ဖြစ်တယ်ပေါ့နော်အတန်ကပြီးတော့ volume အနေနဲ့လည်းဒီကောင်ကအကျယ်ဆုံးပဲဒါပေမဲ့distortion လေးအနည်းလေးနဲ့အများလေးတော့ရှိတယ်ကျွန်တော်ဒီနေ့လုပ်လိုက်တဲ့အထဲမှာ Realme ရဲ့ Best Q လား Techno ရဲ့ HyperX H2 လား T5 လား T6 လားပိုးချောင်ကောင်းဆိုတဲ့နာမည်နဲ့အလိုက်ဆုံးကတော့ကျွန်တော်မြင်နေမှာ T5 T6 ကတော့ personally ကိုမကြိုက်တဲ့အတွက်အရင်လဲ bias ဖြစ်သွားမှာဆိုထပ်ပြီးတော့မပြောတော့ဘူး sorry တစ်ချက်တစ်ခုထည့်ပြောဖို့ကြံခဲ့တယ်ကျွန်တော်တို့ PUBG test လေးလုပ်ကြည့်မယ်ဘယ်လောက်ထိ latency ရောဘယ်လိုနေလဲ T5 T6 က claim ထားတဲ့အတိုင်းတကယ်ရောအဆင်ပြေလားဒါလေးစမ်းကြည့်မယ်ဆိုတော့ဒီနေ့ပိုးချောင်ကောင်းအစီအစဉ်မှာရလိုက်တဲ့သင်ခန်းစာတစ်ခုက TWS ကဈေးတွေအရန်တက်တာလာပြီအရန်တန်လာပြီတကယ်ကိုသုံးလို့ရလောက်တဲ့အနေအထားတစ်ခုကို3000ဝန်းကျင်ဆိုတဲ့ဈေးမှာတကယ်ကြီးရလာပြီဘာတွေ compromise လုပ်ရမလဲအထူးသဖြင့်ကတော့ build quality တွေပေါ့နော် case တွေကတည်သွားခြင်းတွေကကောင်းနောက်တဲ့ case တွေမရှိနေဘူးဒါလောက်ပဲ sound quality ကတော်ရုံတော်လာအတွက်ဆိုလို့ရှိရင်တော့အဆင်ပြေတယ်ရောအကုန်လုံးကတော့လောလောဆယ်မှာ micro USB တွေနဲ့ရွေးအသွင်းရမှာပြီးတော့နောက်တစ်ခုပေါ့နော်gesture တွေမှာဒီ control တွေမှာ gesture ရလို့တော့မဟုတ်ဘူးဘယ်သူမှတော့ gesture မရသေးဘူး tap တွေပေါ့နော် media control တွေပေါ့အဲ့ဒါတွေမှာတော့ delay လေးတွေရှိနေသေးတယ်ဒါတော့ပဲဆိုတော့3000ဝန်းကျင်နဲ့အဆင်ပြေလားအဆင်ပြေတယ်လို့ပဲဒါ generally ပြောလို့ရတယ်ခင်ဗျားတို့အနေနဲ့ရော T5 T6 Techno ရဲ့ HyperX H2 ပြောတော့ Realme Best Q ဘယ်ဟာတွေကိုစမ်းသုံးကြည့်ဘူးလဲဘယ်ဟာတွေကိုသဘောကျလဲဘာကြောင့်လဲ comment တွေမှာဝင်ရောက်ဆွေးနွေးညှိနှိုင်းခွင့်ပြုလို့ရပါတယ် Okay နောက်နေ့မှတွေ့ကြပါဦး